ဟုတ်ကဲ့မင်္ဂလာအပေါင်းခဝင်ညာကောင်းရင်ဖြာဖြာမင်္ဂလာပါလို့နှုတ်ခွန်းဆက်တာဘာလို့ပြလိုက်ရပါလဲညာယခုလို့တာယာလှပါမင်္ဂလာရှိလားတာယာလှတယ်ဒီကြီးွာဒီတုံလှတယ်ဒီဒေတာလေးရဲ့အလူပွဲမင်္ဂလာပွဲတွေမှာဖြစ်ပရိသတ်ကြီးများရဲ့မြောက်စာအားပေးမှုနဲ့အတူတောက်ကြွားသွားဖြင့်ပါရမီဖြင့်တို့ပြေလို့အခန့်တင်ဆက်ပေးရင်ရောက်ရှိလာခဲ့တဲ့ဧသနာဘောက်ဆက်ကြီးမှဆိုရင်တော့တရားဝီတိုင်းဒေတာကြီးဟင်္ဒရမြို့နယ်အဝိုင်းကျောင်းအုပ်စုတရက်စိတ်ကြီးပါမဆက်စရာလေးကိုနေကြီးဦးစီးတီထောင်ထားတော်နေကြီးဧသနာဘောက်ဆက်ပဲဖြစ်ပါကြောင်းဒုံစွာနှုတ်ဆက်ဘာဝပြုလိုက်ရပါတယ်ခင်ဗျာတခုလို့ကျွန်တော်တို့ရဲ့နေကြီးဧသနာဘောက်ဆက်ကိုအနေနဲ့ရဲ့ရဲ့မှဆက်တွေငှားရန်အပေးကြတယ်တော်ရှင်မိဘပြည်သူပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းများနှင့်ပြည့်စုံနိုင်ကြပြီးသွားလျာရဲ့ရောက်လျာနေရာတိုင်းတို့မှာလည်းဘေးမတန်ပဲအေးချမ်းသာယာရှိနိုင်ကြပါစေကောက်ဝဲသီးနှံစံရည်တပါအလွန်တရာပေါ်ကျွေဝါပြီးဘေးဘရာအပေါင်းဝေးကွာညောင်းလို့ကောင်းချင်းဖြာဖြာနဲ့လဲပြေဆုံးပြီးဥစ္စာဒနာပေါ်ကျွေဝါ၍ជីវာဥစ္စာဒီရလာတိုးတက်ပွားများချမ်းသာနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့သလိုက်ရတယ်ဒေသနာဘောက်ဆက်ကြီးမှဆိုရင်ဖြင့်တရားရီတိုင်းဒေတာကြီးဟင်္ဒရမြို့နယ်အဝိုင်းကျောင်းဥစုတရက်စိတ်ပြေးပါမယ်ဆက်စရာလေးကိုနေကြီးဦးစီးတီထောင်ထားတော်နေကြီးဧသနာဘောက်ဆက်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာအပေါင်းခဝင်ညာကောင်းရင်ဖြာဖြာမင်္ဂလာပါလို့နှုတ်ခွန်းဆက်တာဘာလို့ပြုလိုက်ရပါလဲခင်ဗျာယခုလို့တာယာလှပါမင်္ဂလာရှိလားတာယာလှတယ်ဒီကြီးွာဒီတုံလှတယ်ဒီဒေတာလေးရဲ့အလူပွဲမင်္ဂလာပွဲတွေမှာဖြစ်ပရိသတ်ကြီးများရဲ့မြောက်စာအားပေးမှုနဲ့အတူတောက်ကြွားသွားဖြင့်ပါရမီဖြင့်တို့ပြေလို့အခန့်တင်ဆက်ပေးရင်ရောက်ရှိလာခဲ့တဲ့ဧသနာဘောက်ဆက်ကြီးမှဆိုရင်တရားဝီတိုင်းဒေတာကြီးဟင်္ဒရမြို့နယ်အဝိုင်းကျောင်းအုပ်စုတရက်စိတ်ကြီးပါမဆက်စရာလေးကိုနေကြီးဦးစီးတီထောင်ထားတော်နေကြီးဧသနာဘောက်ဆက်ပဲဖြစ်ပါကြောင်းဒုံစွာနှုတ်ဆက်ဘာဝပြုလိုက်ရပါတယ်ခင်ဗျာ